နာဂလူငယ်တွေအနေနဲ့အာဇာနည်ကောင်းဆောင်ကြီးတွေရဲ့လှုပ်ရက်နဲ့စိတ်ဓာတ်ကိုအတူယူအလေးထားတဲ့နယ်လို့အမှုပညာရှင်အတိုင်းဝိုင်းကဆိုပါတယ်ဒီသတင်းကိုတော့ချမ်းမြေမောင်ကပေးပို့ထားပါတယ်ရှင် ခုနှစ်သုံးနှစ်မြောက်အာဂန်ဒီကောင်းဆောင်ကြီးတွေကိုအမတ်တရရှိတဲ့အနေနဲ့လူငယ်တွေဟာအာဂန်ဒီကောင်းဆောင်ကြီးတွေရဲ့လှုပ်ဆောင်ချက်တွေကိုအတူယူဖို့လိုတယ်လို့အမှုပညာရှင်တွေကပြောပါတယ်။ဒါပြင်မြန်မာနိုင်ငံရဲ့လွတ်လပ်ရေးကိုယူခဲ့တဲ့အာဂန်ဒီကောင်းဆောင်ဆံပြပုဂ္ဂိုလ်တွေကိုအာဂန်ဒီနေ့ရောက်တိုင်းအမတ်တရဖြစ်ရသလိုသူတို့ချမှတ်ခဲ့တဲ့လုပ်ငန်းစဉ်တွေအတိုင
ကျွန်တော်တို့အမေကုန်းကုန်းယူနီယံမှာပဲဒါတို့ချမှတ်ထားတဲ့လမ်းတွေနဲ့တို့ရဲ့ရည်ရွယ်ချက်တွေတို့နိုင်ငံကောင်းဖို့အတွက်ပေါ့နော်တို့စီစဉ်ထားကြတဲ့အရာတွေပေါ့နော်အဲ့ဒါတွေကျွန်တော်ကလိုက်နာတောင်းရရင်းနဲ့ကြိုးစားပြီးတော့ပေါ့နော်အဲ့ဒါကျွန်တော်ကလိုက်နာတောင်းရရင်းနဲ့တို့ကနေထိုင်နေမှာကိုလို့ဆက်တုံးနေမြောက်အာသာနီနေ့ကိုကိုဗစ်အခြေအနေကြောင့်မှာကြည်ကြတဲ့လှုပ်ဆောင်ရတ
ဒီကနေ့ကျွန်တော်တို့ကပြောမယ်ဆိုရင်ဒီအာဇာနည်ရောက်တိုင်းအိုးဆွေးတန်တွေကြာရင်ဝန်ထဲမိသလိုအာဇာနည်ကောင်းဆောင်ကြီးတွေအခုချိန်ထိရှိနေခဲ့မယ်ဆိုရင်မြန်မာနိုင်ငံလဲပုံမူတိုးတက်စရာရှိရဲ့လို့လူပညာရှင်တူဦးကပြောပါတယ်။ အဲ့တော့ဟိုပါပေါ့မတူတဲ့ဒီဆုံးနာခံမှုပြီးတော့ကျူတာနဲ့ဒီကျူတာမှုရောအရင်ဆက်ကြည့်ပါရဲ့နေ့ရက်တိုင်းဟိုမြန်မာလည်းဟိုဝိုင်းနေတယ်ပုံလေးကုန်ပါရဲ့လို့ဖြစ်ကြပါသေးတယ်။ဇူလိုင်လ19ရက်နေ့မှာကျင်းပမဲ့86သုံးမြောက်အာလာနီဒီအခမ်းအနားကိုကိုဗစ်အခြေအနေကြောင့်အာလာနီကောင်းဆောင်ကြီးတွေရဲ့မိသားစုဝင်၄ယောက်သာတက်ခွင့်ရှိပြီးကားပေါ်ဆင်းတဲ့အခါမှာလည်းမတည့်ရဲ့အလ